အင်္ဂလန်နဲ့အိန္ဒိယနိုင်ငံများသို့ခီးသွွားရာဇဝင်ရှိသူ၄ဦးမှာကိုဗစ် -19 ပိုးတွေ့ရှိရပြီးစုစုပေါင်းပိုးတွေ့သူ330ဦးရှိလာပြီဖြစ်ကြောင်းကျန်းမာရေးနဲ့အာဂါသာဝန်ကြီးဌာနရဲ့ဇူလိုင်လ17ရက်နေ့ည7နာရီထုတ်ပြန်ချက်အရသိရပါတယ်။ရောဂါပိုးတွေ့ရှိရသူ၄ဦးမှာလှိုင်မြို့နယ်မှာ3ဦး၊လှိုင်သာယာမြို့နယ်မှာနေထိုင်သူ2ဦးဖြစ်တယ်လို့သိရပြီးသက်ဆိုင်ရာမြို့နယ်တွေမှာအသွားအလာကန့်သတ်ထားသူတွေဖြစ်ပါတယ်။ဇူလိုင်လ17ရက်ကိုဗစ် -19 ဓာတ်ခွဲစစ်ဆေးမှုများမှာမြို့သားကျန်းမာရေးဓာတ်ခွဲမှုဆိုင်ရာဌာနရန်ကုန် NHL မှာပထမတော့ဓာတ်ခွဲနမူနာ468ခုစေတူရည်ရနာဦးစီးဌာန DMA မှာဓာတ်ခွဲနမူနာ104ခုပြည်သူ့ကျန်းမာရေးဓာတ်ခွဲမှုဆိုင်ရာဌာနမန္တလေး PHL မန္တလေးမှာဓာတ်ခွဲနမူနာ282ခုနဲ့ရန်ကုန်မြို့မှတ်တဲ့တမတော်ဆေးရုံကြီးကတိတထောင်မှဓာတ်ခွဲနမူနာ185ခုစုစုပေါင်း1028ခုအားစစ်ဆေးခဲ့ပြီး COVID-19 ရောဂါဓာတ်ခွဲတည်ပြီးလူနာသစ်၄ဦးတွေ့ရှိရတယ်လို့သိရပါတယ်။ဓာတ်ခွဲတည်ပြီးလူနာဟောင်း Open Branches များရဲ့ဓာတ်ခွဲနမူနာများမှာနှစ်ကြိမ်ဆက်တိုက်ပိုးမတွေ့ရှိသူ၄ဦးရှိတာကြောင့်ယနေ့ထိယောဂဘုကင်းစင်လာသူစုစုပေါင်း260ဦးရှိက၎င်းတို့နဲ့248ဦးအားဆေးရုံမှဆင်းဝင်ပြုခဲ့ပြီဖြစ်ပြီးတတ်မှတ်နေရာများမှာသွာလာကန့်သတ်ကစောင့်ကြည့်ကြည့်ရှုလျက်ရှိကြောင်းသိရပါသည်